မင်္ဂလာညချမ်းပါခင်ဗျာနေပြီးတော့မိုးလေဝသနဲ့ဇလားပြည်သာညွှန်ကြားမှုစည်းထာနာမှာ2024ခုနှစ်မတ်လ31ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့ညနေ6နာရီခွဲအချိန်တန်ထရရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြီးတော့မှ38ဒီဂရီဆယ်ဆီယံ100ဒီဂရီဖာရင်ဟိုက်နဲ့ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ40ဒီဂရီဆယ်ဆီယံ104ဒီဂရီဖာရင်ဟိုက်ဆီလိုဖြစ်ကြပါရယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂြိုလ်မှာဖမ်းရရှိတဲ့ပုံအရကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်လယ်ပိုင်းတို့မှာတည့်ရက်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတည့်ရက်တင့်အတင်မှာအတင်ထူတက်နေပါရယ်မြန်မာနိုင်ငံပေါ်မှာတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့တနင်္သာရီတန်းဒေသကြီးတို့မှာမိုးဒိန်တောင်များဖြစ်ထွန်းမှုအားကောင်းနေပြီးအဆိုပါမိုးဒိန်တောင်များရွေလျားရာနေရာတစ်လျှောက်မှာလေပြင်းများတိုက်ခတ်ခြင်းလေပြင်းနဲ့အတူထိချုံခြင်းမိုးကြိုပြခြင်းလျှက်စီးလျက်ခြင်းမိုးထိကြွခြင်းနဲ့နေရာကွက်ကြားမိုးထိချုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံဒီသားတွေမှာတည့်ရက်နှင်းငယ်မှာတည့်ရက်တင့်အင့်ဖြစ်တော်နေရာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အော်အချိန်တွေကတော့ကပလီပင်လယ်ပြင်မြောက်ပိုင်းနဲ့မင်္ဂလာပင်လယ်အော်လယ်ပိုင်းတို့မှာတည့်ရက်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတည့်ရက်တင့်အင့်မှာတင်တူတက်နေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာလှိုင်းတင့်အင့်ရှိပါမယ်။လှိုင်းမြန်မာမြန်မာကမ်းရံတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ9ဘီခန့်ရှိနိုင်ပါတယ်။မနေ့ပြန်မွတ်တဲ့ချိန်ထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာစိတ်စိတ်ရှမ်းပြည်နယ်မြောက်ပိုင်းမှာနေရာကျကျနဲ့မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးနေပြီးတော့ချက်ပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာတည့်ရက်တင့်အတင်ဖြစ်တော်ကအေရော်ဒန်ဒီသားကြီးရန်ကုန်ဒန်ဒီသားကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်။နေပြည်တော်နဲ့အနီးတဝိုင်းမနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာတည့်ရက်တင့်အတင်ဖြစ်တော်မှာမယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီဆယ်ဆီယံ100ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်ဆီယံ85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတဝိုင်းမနက်ပြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားတာယာပါမယ်။အမြင့်ဆုံးပူချိန်မှာ40ဒီဂရီဆယ်ဆီယံ104ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ22ဒီဂရီဆယ်ဆီယံ82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းမနက်ပြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာအရင်တင်တင်ဖြစ်တော့မှာမယ်။အမြင့်ဆုံးပူချိန်မှာလည်း40ဒီဂရီဆယ်ဆီယံ104ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ25ဒီဂရီဆယ်ဆီယံ89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခံမှန်းချက်အနေနဲ့ကတော့နေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်ဝတီတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာနေ့ပူချိန်များအနည်းငယ်တိုးနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။